အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကိုBGMI လို့ခေါ်တဲ့ Battleground Mobile India နဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျဒီလိုမှာဆိုတော့ Battleground Mobile India Impressive. Okay, that's a job. PUBG Mobile, so India, so we are the Ministry of Electronics and Information Technology, the Wunjitana, and your band Hara, so in the Niniva, she we web, Chipare, we are the Major Natowness, Satin Malar, and band Hara, Chipare, and now by Machime, so India, so PUBG, so a player, and in any Major PUBG, so me about time, and it's on the Nishiado, Kuchin, the Dijon, sorry, a player, Rishibare, the Shua, let's your global version of BP and Joby, sorry, I'm Yoshibare, I mentioned Tayo Wing out of band Hara, Babe Chipare, the Major Shua, ladies, your global. Version must have been a KR version, Korea version, Sony has a player, Lila, Mia, Shibarebia, Tilomacho, India, Suya Bakani, DH of PUBG Mobile, Bajo Banalis, Rodiash of PUBG Mobile, Mabang, Shima Chimeswin, and Loa Kojo Name Chida update to a banner of Chibare, Dika Pinojo, Chinese app of Yateo application, Nebe, Chibarebia, TikTok, do not call UC browser, not call mobile legend, or Sashi the Pin, not call WeChat of Obia, Tilomacho, Loa Name Chima, Lutomia application, a pin to charge or Teo application, and Mia, DH of India, Suyani, Banner, Chibare, and no by Machimes. PUBG Mobile လို့လဲကျွန်တော်အိန္ဒိယအစိုးရအနေနဲ့ကျွန်တော်ဘန်လိုက်တာပဲဖြစ်ပါတယ်ဗျအဓိကတော့ကျွန်တော်ဘာကြောင့်ဘန်လာလဲဆိုတော့အဲ့တုန်းကကြီးမယ်ဆိုရင်အိန္ဒိယနဲ့ကျွန်တော်ဒီတရုတ်ပေါ့ဗျနေဆက်မှာကျွန်တော် conflict အများကြီးဖြစ်နေတာဖြစ်ပါတယ် at the chat လဲပါပါတယ်ကျွန်တော်နောက်တစ်ချက်ကဘာလဲဆိုတော့ဒီ Ministry of Electronic ဘက်ကနေဒီကျွန်တော် ဒီကတော့ကျွန်တော် PUBG Mobile လို့လည်းဘန်တာဖြစ်ပါတယ်။ဒါမှမဟုတ် Crafton ကိုကြည့်မယ်ဆိုရင်တော့သူကလုံးဝကိုလက်လျှော့တာမျိုးမတွေ့ရပါဘူး။ဒီမှာကျွန်တော် Loan ကပြောင်းပြီးယူလာဖို့အတော်လေးကြိုးစားခဲ့တာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့တကယ်ချင်းအားလုံးပဲသိတဲ့အတိုင်းအိန္ဒိယမှာလူကြီးတော်တော်လေးများပါတယ်။အဓိကအဖြစ်ဒီက PUBG Mobile ဆိုတဲ့
တွေးမြင်ရမှာပဲဖြစ်ပါတယ် Play Store မှာတွေးမြင်ရမှာဖြစ်ပါတယ်ဒါပေမဲ့တကယ်ကျွန်တော်တို့အနေနဲ့ဒီကကျွန်တော်ပုံမှန်ပေါ့ဗျာ India VPN မချိုးဆိုရင်တော့ဒီက Play Store မှာတွေးမြင်ရမှာမဟုတ်ပါဘူးဒီမှာကျွန်တော် India မှာပေါ့ဗျာမနေ့ဖန်ချိုင်ဒီကကျွန်တော် Play Store မှာတွေးမြင်ရရင်မှ install လုပ်ပြီးမှစာစောလို့ရရဆိုရင်မှဒီကကျွန်တော် streamer တွေသူတို့ leak တွေပေးထားတာတော့ရှိပါတယ်ဗျာဒါပေမဲ့ BGMI ဒီကကျွန်တော် BattleGrounds Mobile India နေ India ဘက်ကနေပတ်သက်ပြီးမှတော့ဒါနဲ့ပတ်သက်ပြီးကျွန်တော်ဘာမှပြောထားတာမျိုးတော့မရှိသေးပါဘူးဒီမှာကျွန်တော် YouTube channel မှာရှိမယ်ဆိုရင် short video တွေအများကြီးကျွန်တော် post လုပ်ထားတာကိုတွေးမြင်ရမှာဖြစ်ပါတယ်တခြားသူရဲ့ကျွန်တော် Twitter handle လို့ Instagram handle လို့လည်းတကယ်ကျွန်တော်အနေနဲ့တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပြောစရာရှိတာ Crafton ဘက်ကနေ BGMI ဆိုပြီးမှဒီကကျွန်တော် BattleGrounds Mobile India ဆိုပြီးမှ India version PUBG Mobile ကို launch လုပ်လဲဒီက Crafton မှာရှိမယ်ဆိုရင်တော့ Tencent ရဲ့ partnership ကိုတော့တွေးမြင်ရမှာဖြစ်ပါတယ်ဒါဆိုရင်ဒီကကျွန်တော် India ဆိုရဘက်ကနေဒီမှာကျွန်တော်ပြန်ဘန်းနိုင်လားဆိုတာတော့ပြောစရာရှိပါတယ်ဗျာဒါပေမဲ့ဒီမှာကျွန်တော် game ဒီကကျွန်တော်လုံးဝနိုင်မယ့်ရှိတဲ့ streamer တွေပြောကြကြအရာကိုကြည့်မယ်ဆိုရင်တော့ဒီလိုပုံစံသာကျွန်တော် live ban နေမယ်ဆိုရင်တော့ India မှာလည်းဒီကကျွန်တော် service တွေပေါ့ဗျာဒီကကျွန်တော် partner တွေကို company တွေနဲ့ partner လုပ်ထားဒီလိုနိုင်မယ့်ကြီး company တွေအများကြီးရှိပါတယ်ဗျာသူတို့ကမှ ban မယ်တဲ့ဒီမှာကျွန်တော် PUBG Mobile တစ်ခုတည်းကိုကျွန်တော်ကွက်ပြီးမှ ban နေလို့တော့လုံးဝအဆင်ပြေမှာမဟုတ်ဆိုရင်အဲ့လိုပုံစံတွေလည်းကျွန်တော်ပြောထားတာရှိပါတယ်ဒီလိုမှ Crafton ဘက်ကနေကြည့်မယ်ဆိုရင်တော့ဒါနဲ့ဒီကကျွန်တော် share နဲ့ပတ်သက်ပြီးမှာတော့အလောက်ကြီးကျွန်တော်ဘာမှလုံးနိုင်မှာမဟုတ်ပါဘူးလုံးနိုင်တာတော့ဒီကကျွန်တော် Ministry of Electronics Department ပြောလို့ privacy တွေပါတယ်ပေါ့ဗျာ user ရဲ့ data တွေကိုဒီကကျွန်တော် India ရဲ့ကျွန်တော် server မှာပဲကျွန်တော် store လုပ်မယ်ဆိုပြီးဖော်ပြပေးထားတာရှိပါတယ်ဗျာဒီလိုမှကျွန်တော် game launch မဖြစ်ခင်တော့အလောက်ကြီးပြဿနာမရှိသေးပါဘူးဒီလိုမှကျွန်တော် game launch လုပ်လာပြီဆိုရင်သူရဲ့စီးပင်းစည်းကမ်းတွေတစ်ချက်ပြန်ကြည့်မှာနောက်ဆုံးကျွန်တော် ban ပြန်လုပ်လဲလုပ်နိုင်နေဆိုပြီးမှဒီလိုပုံစံတွေအများကြီးထွက်ရှိထားတာတော့ရှိပါတယ်ဗျာဘယ်လိုဖြစ်မလဲဆိုတာတော့ဒီမှာကျွန်တော်စောင့်ကြည့်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုပြောစရာရှိတာကဘာလဲဆိုတော့ဒီကကျွန်တော် BGMI မှာပေါ့ဗျာ account အသစ်ဖွင့်ဖို့လိုလားဒီလိုမှကျွန်တော်အစတုန်းက PUBG Mobile ဆော့ထားတဲ့ account မှာရှိမယ်ဆိုရင် low mass skin တွေအများကြီးရှိတဲ့ UC တွေအများကြီးတုံးထားတဲ့အဲ account ကျွန်တော်အလကားဖြစ်သွားပြီလားဆိုတော့အဲ့လိုမဟုတ်ပါဘူးဗျာအရင်တော့ကဒီကကျွန်တော် India မှာဆော့တဲ့ player အနေနဲ့ဒီကကျွန်တော် PUBG Mobile Global Version ဆော့ထားတယ်ဗျာအဲ့ထက်မှကျွန်တော် low mass skin တွေအဖို့အစားတွေအများကြီးရှိတဲ့ UC တွေအများကြီးတုံးထားတဲ့အကုန်လုံးကိုဒီကကျွန်တော် BGMI BattleGrounds Mobile India မှာကျွန်တော် transfer လုပ်လို့ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်ပြောင်းလိုက်ပြီဆိုရင်တကယ်ကျွန်တော်အနေနဲ့ဒီကကျွန်တော် data တွေလည်း loss မဖြစ်တော့ပါဘူးဗျာဒီလိုပုံစံနဲ့ကျွန်တော်သွားမှာဖြစ်ပါတယ်လုံးဝကိုတကယ်ကျွန်တော်တို့ BGMI ဆိုပြီးမှပေါ့ဗျာအဓိကတော့ကျွန်တော်နာမည်ပဲပြောင်းသွားတာဖြစ်ပါတယ် game ကတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲကိုရီးယားဆိုရင်ဒီမှာကျွန်တော်ကိုရီးယားအတွက်ရှိပါလိမ့်မယ်နောက်တစ်ခုကဒီမှာရှိမယ်ဆို global အတွက်ဒါကလည်းကျွန်တော် India version လို့ပြောလို့ရပါတယ်ဗျာအတိုင်းကျွန်တော်သွားမှာပဲဖြစ်ပါတယ်ဗျာလို့ကျွန်တော် game တက်ဒီမှာကျွန်တော် Crafton Mac ကနေလုံးဝဒီကကျွန်တော် new state လို့ကျွန်တော် game တက်ကျွန်တော် India အတွက်တီးတန်း launch လုပ်တာတော့မဟုတ်ပါဘူးဒီမှာကျွန်တော် version ပဲကျွန်တော်ပြောင်းသွားတာဖြစ်ပါတယ်ဗျာ okay ဒါဆိုငွေချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် BGMI Battleground Mobile India နဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာမနေ့ပြန် launch ဖြစ်လာတယ်ဆိုရင်တော့နောက်ဆုံးတကယ်ကျွန်တော်စော့ချင်နေဆိုရင်တော့ဘယ်လို download လို့ရမလဲဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော် video တစ်ပုဒ်ပြန်တင်ပေးဖို့ကြိုးစားကြည့်ပါမယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှက်တက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ